ကျွန်တော်တို့ရဲ့အပီဆိုဒစ်ဘက်ကစီစဉ်ကနေပြောပြပေးမှာကတော့ရှူကကလိုက်တာတွေကိုအိမ်ဝေးကောင်းလေးတွေဖြစ်မွေးမယ်ဆိုရင်သတိထားရမယ့်အချက်လေးတွေပဲဖြစ်ပါတယ်ဒီကောင်းလေးတွေကအခြားကောင်းလေးနဲ့မတူပဲထူကြတဲ့အကောင်းလေးတွေပါသူတို့ကိုမွေးမယ်ဆိုရင်သူတို့အကြောင်းကောင်းကောင်းဒီမှာအစဉ်ပြေမှာပါအဲ့လိုမှမဟုတ်ရင်မွေးမယ်လို့မဆုံးဖြတ်တင်ပါဘူးသူတို့အတွက်အတူ sugar glider ဆိုတာပါလေအဲ့ဒါကိုအရင်ရှင်းပြပေးပါမယ်အင်္ဂလိပ်လိုတော့ sugar glider လို့ခေါ်ပြီးမြန်မာလိုတော့ရှူပြန်အကောင်တေးလေးတွေပေါ့သူတို့ကတားပိုက်ကောင်မျိုးစားဝင်တွေကတပြိုပါဩစတြေးလျအင်ဒိုနီးရှားတို့မှအတွေ့ရများပါတယ်သူတို့ကနေဘက်မှာအပြီးညဘက်မှာရှောက်သွားတဲ့အကောင်လေးတွေပါအလွန်ခင်မဲ့တဲ့ရင်းနှီးလွယ်တတ်တဲ့အကောင်လေးတွေဖြစ်တဲ့အတွက်ဒီကောင်လေးတော့ဘယ်တော့မှမမွေးပါနဲ့သူတို့ရဲ့တဘာဝက
ये नहीं है बो रोगा जो तो लो कहीं भी आसान तो डे कामियों ने मोबाइल तो रो डे टूसा शाम मुरे लो डे डे अकुमा शाम मुरे डे कलेरू ने मिटे लियो बाव शुआ कलाइडारिका चित्या कामे में तो रो व्यू साइब लोंग कर के बारे तो रो वो मुझे भारी को बिंसी आमले भारी को घिब्जू देने सुरा जिया शुगी रे को ठेने साशा बोगा चाहें स्टारी जो डीने क्वीरी टक्कर बारे तो रो निया चेचे लो बारे तो रो ने इंगले हंड्रेड पासें लोंग जोबो लो बारे वेरे डू डे चुगा इंडो अंगा लाओ इंजीनियर ने मुझा बारे तमामो अंगा लाओ इंडो मियो ना साला चीरे लाओ इंजीनियर मुझा बारे शुगी रे डू वो चीरे बोगाओ ने बा अकाउंट ली मुझा म्याई ले लाओ इंजीजी लो बारे तो रो आजे रे जे रे ता डी रे विटामिन वो मो सारा रे जीव लो बारे तो रो का यूए यूएस तमामो निमाती मातो या म्यारे अकाउंट ने महोदय डू तो रो डू सारी का शाम में सीजी का चीनी मारे बेसो इन्हीं ने तो रो को डियाउटे पी मठारे मावू तुरोगो अठी मार जो तमामो अठी जीवे तो उठारे मारे तुरोगा अबाउटे अलुमिने डू डियाउटे ठाये सीजे चारारी जो बाई साया आने रारी वही चार लारारी तदन तो रारी पी नहीं मारे आजाओ वही में सो गये ने तो ना गाँव में वो चंपी चमारे चुगी रेगा साबाई मारो दे वो कई बाली में तुरो द्वारे का यहाँ टेटे छुने आजाओ तुरो कई डे का तू तरी था कई डे आवा में कावे जीरी ले तू आवा में हरेगा चुगी रेगो मुई रे का तू ये पावा रे लोगा या नहीं ने एनडीएसी रेडवे त्रिठा का गोया बामे सामा चुनो जोगे डलो मियो तुरो रिगा नीबे मा इते चावा रे खा डले तनी गोलो मचा बे इते चावा रे ताजा तुरो लाओ इनी गो नीबे लिया मो आउ यूसा या बामे तुरो का नीबे एजी या बे यहाँ ते चुआ रे सुरा तुरो हॉमोनी लोंग सो मुचा मा तुरो गो पोंमे दिगुसिया वनी ने प्या पी वो लुआ बारे दिगुसिया वन तो मैं का दिलो कौनी ने पता ये अचुआन चेना म्या बारे ताजा दिगुसिया वन कौन शाठा या बामे वने वो गाँव मैंने मरिया बा मेरे दो म्याजुगा शुगी रे दो लोनाउ रे निया ठाइंगे गो सीजन भी नहीं चाबा बु शुगी रे का लोन टेच वाले अम्ये ते यारा ये यारा कों यारा यहाँ तो बहुत चाबा रे तू रो अल्लो को नहीं बो निया चे चे वो लो आ बारे लाओ निया चे ले सुरा निया चे ला बारे चाओ जी रे को मेरे लाओ इन तमामो रोडी मेरे लाओ इन यूने रो शुगी रे वो मलो लाओ बाबू तो रे मासो शुगी रे का तू रो टाइ तू रो साबी निठाई जा रे अकाउंट बा तुरो बलाओ चे लुरे अलू सौ आमले सुरा अलून तीरे अलून तोरे इंजीनियर रे बा चुगी रे का अलून जीरे अकाउंट महोपे में तुरो चमा ई डे मे तारी खोना रे लुपो निया खचे जे लुआ बारे लाइंगा ने दो तो दे छोले मा अमी नसे लीले मा अचे ने नसे लीले मा अने शिवो लुए चाओ अचे बेबी आजी हैमस्टर रे को एक्सोटिक बेटे थे चा बारे बाजाओ ने सुरो तुरो ये सिवायो पिपे मुरे अयुएंगे रारी कुताया खता रे चामा ताइमे चुगी रे का अकाउंट इथे बुख बारे तुरो को कुबो सो अठु ले जिन ठा रे दिगु सियावन ने मा फेमा बा तुरो बा पिन नीले सोरा अफी शाया यन खत बारे तुरो दोंग दिया टिकै मु अचिन चिन टप छ मु सैक जा नि मु मसि यन नो कुटा मु को टियाव स्वा पे नै मारे चुगी रे को कुबो का ख्वे रे चाउ नि लो खो सोंग ला बु मलै कुबा बु तुरो को कुटा नाइ बो का कुटा सी का यन जी बारे तका तका ख्वे सैक दा रे ओडे सी पे दा सी ट्वना रे लौ पे या टाउ म तत्ता रे छि रे छि बारे दिलो रे चाउ तत्ता औ लो सी रे ठो पे यन का सी लन ते सोंग ना रे छि टा बारे मैट रे तान रे रीव्या योगा रे का चुगी रे अट्व फिट ले छि रे अये जी रे योगा रे बा ताजा मुझे तुरी का ये भी आओ ऐसी तो म्यूम्यू पंपन लेने पे चेंपी तुरो को योगा में पियां कावे पी नहीं मारे ये ने दूसरे साइन चुगी रीगा पोटे चाला बारे बिके में अच्छा लोग भाजाओ ने सुरो तुरो को लो अच्छा डिमियाने भी तुरो ये सीधे बमाना का ने लोग चेंबारे
သူတို့ရဲ့မျိုးပွားနီးကပီတီဂရီတော့ရဲ့မျိုးပွားနီးနဲ့ဆင်တူပါတယ်။အိမ်နောက်ဘေးမှာမွေးတဲ့သူတွေကပုံများလာပါတယ်။အခြားကောင်းတွေထက်များလာပါတယ်။သူတို့ကိုဈေးပေါပေါနဲ့ရောဈေးများများနဲ့ရောရောင်းပြီးပိုက်ဆံနေရှာလာကြပါတယ်။သူတို့ကတော့တေချာကယူတဲ့ဆိုင်မမွေးကြပါဘူး။ဒါမကောင်းစွာနဲ့သူတို့မျိုးပွားတာတွေကိုမထိန်ချုပ်နိုင်ကြပါဘူး။ဒါကြောင့်လဲဆိုတော့သူတို့က exotic pet တွေဖြစ်တဲ့အတွက်သူတို့ကိုဥပဒေနဲ့ထိန်ချုပ်ဖို့ကခက်ခဲပါတယ်။မျိုးပွားနှုံများတဲ့အကောင်ကြီးရဲ့ရလက်ကတော့ကျမ်းမာရေးပြဿနာတွေသူတို့ကိုအတိရောမာရောထိခိုက်မှုတွေဖြစ်စေပါတယ်။မျိုးပွားမှုကိုထိန်းချုပ်ထားပြန်တော့သူတို့ကိုဖျားစေပါတယ်။အမှုအကျင့်တွေပြောင်းလဲစေပါတယ်။တက်တန်းတို့ချင်းမျိုးရိုးဗီဇတွေပြောင်းလဲလာခြင်းစိတ်ကနာမငြိမ်ခြင်းယောဂရလွယ်ခြင်းအယက်ပုစေခြင်းတည်ဆုံခြင်းမျိုးမပွားနိုင်ခြင်းတို့ကိုဖြစ်စေပါတယ်။ကျူကီတွေကိုနိုင်စင်ရအကျွမ်းကျင်ပရိတာတွေကဝယ်တင်ပါတယ်။သူတို့ကိုမွေခင်ဝက်ဘ်ဆိုက်တွေကြားနိုင်တဲ့နေရာကိုလေ့လာတာတွေသူတို့ရဲ့ပုံတွေဝင်းမြူရောင်းချနေသူတွေကိုစစ်စစ်ပေါက်ပေါက်မေးတာတွေမင်းမျိုးတွေစီကတင်ယူတာတွေပြုလုပ်တင်ပါတယ်ဒီလိုပြုလုပ်တာတွေကိုလက်မခံတဲ့သူတွေစီကလုံးဝမဝယ်တင်ပါဘူးသူတို့ကပိုက်ဆံရရင်ပြီးတော့ရောင်းချနေကြတဲ့သူတွေဖြစ်နေလို့ပါတချို့နိုင်ငံတွေမှာယူကီတွေကိုတရားမဝင်ဒါမှမဟုတ်တဝက်တစ်ပြက်တရားဝင်တဘောမျိုးတက်မှတ်ပြီးတော့အိမ်မွေးတဲ့အကောင်လေးတွေအဖြစ်ရောင်းချနေကြပါတယ်ယူကီတွေကိုမွေးရင်ဖက်ရှင်ကြတယ်နဲ့သူတို့အကြောင်းမမမတိတဲ့သူတွေကသူတို့ကိုမွေးဖို့ကြိုးစားခြင်းကသူတို့ကိုရက်စက်ရကြပါတယ်လေလီယူရှုမှုအကျဉ်းသားတရားမဲ့မှုတလွေအသုံးပြုမှုတွေကပြည်ထန်ထိုက်တဲ့ပြစ်မှုတွေပါ US နဲ့ UA မှာအဲ့ဒီလိုမျိုးပြစ်မှုမယ်ဆိုရင်ထောင်ကြတဲ့အထိပြစ်မှုမြောက်ပါတယ်တချို့နိုင်ငံတွေမှာဒီလိုအကောင်တွေတင်တွန်းခွင့်တင်ပို့ခွင့်ကိုဥပဒေနဲ့ထိန်းချုပ်ထားပါတယ်ဒါကြောင့်လဲဆိုတော့ယောဂရီရင်ကားကာဝယ်ဖို့ပတ်ဝန်းကျင်နဲ့လူလူကျမ်းမာရေးအတွက်တားမြစ်တာဖြစ်ပါတယ်။ရှူကီတွေကိုလည်းချွင်းကျဲအနေနဲ့ကွပ်ပြူပေးတာမရှိပါဘူး။ဒါကြောင့်လဲဆိုတော့သူတို့ကအန်ဒီရပေးနိုင်တဲ့ဘက်တီးရီးယားတွေကိုတည်ဆောင်ခြင်းနဲ့ပတ်ဝန်းကျင်ကိုထိခိုက်စေခြင်းတွေကြောင့်ဖြစ်ပါတယ်။ US နဲ့ UA တွေမှာအချို့သောဆိုင်တွေကဒါရှူကီတွေကိုရောင်းချပါတယ်။ဥတွေကသူတို့ပေါ်ရက်ဆက်မှုတွေကိုကာဝယ်သားစီထားပါတယ်။ရှူကီတွေကိုအိမ်နောက်ပေးမှမွေးမယ်ဆိုရင်သူတို့ကိုရက်ဆက်စွာပြုမှုနဲ့တိုင်ကြားနိုင်ပါတယ်။ဒါကြောင့်ရှူကီတွေကိုမွေးမြူခြင်းကပြည်ထန်တွေကြနိုင်အောင်ပြည့်မှုမြောက်ပါတယ်။ဒီလိုအကောင်လေးတွေကဝယ်ယူဖို့ရောထိန်းသိမ်းစီပါအလွန်ကြီးပါတယ်။ယူကီတကောင်ဆိုရင်ဒေါ်လာ920ခွန်မှ1210ခွန်တိရှိနိုင်ပါတယ်။ဒါတော့သူတို့ကိုထိန်းသိမ်းစီအထက်မပေါင်းသေးပါဘူး။ဘေးဆွေအနေနဲ့သူတို့အိမ်ဈေးတွေအစာဈေးသူတို့စော်ဖို့အယုတ်ဈေးတွေကိုအရင်ဆုံးလေ့လာမှုတွေပြုလုပ်တင်ပါတယ်။အကယ်လို့ယူကီတွေကိုမွေးမယ်ဆိုရင်သူတို့ကိုထိန်းသိမ်းတဲ့ဈေးကမြင်းတစ်ကောင်မွေးတဲ့ဈေးနဲ့ညီပါတယ်။ဘက်တွေပြတဲ့ဈေးကလည်းအတော်ထောင်းပါတယ်။ဒါကြောင့်လဲဆိုတော့သူတို့က exotic တွေဖြစ်တဲ့အတွက်ကုတနိုင်တဲ့တီကူဆရာဝန်တွေကလည်းရှာလို့ပါ။သူတို့အတွက်အာမခံကြီးဆိုတာမရှိပါဘူး။ခွဲစေရမယ်ဒါမှမဟုတ်တိရံကုသမှုတွေပေးရမယ်ဆိုရင်ခမားရဲ့စီးတဲ့နေအကုန်ကုတ်သွားနိုင်ပါတယ်သူတို့ကိုဈေးပေါပေါနဲ့ရရတယ်ဆိုရင်တော့မိဆွေဝယ်တဲ့သူကတရားမဝင်ရောင်းချနေသူဒါမှမဟုတ်မိဆွေအရင်မွေးတဲ့သူကအကောင်မှာပြဿနာတစ်ခုခုရှိလို့ရောင်းလိုက်တာပဲဖြစ်မှာပါစနစ်တကျဂရုစိုက်မှုနဲ့ဆိုရင်တော့သူတို့က15နှစ်လောက်ထိအသက်ရှင်နိုင်ပါတယ်သူတို့တက်တန်းရှိတဲ့လူတီထားစေကမူသူတို့ကဖြည်းဖြည်းမှုတန်တွေအခြားယောဂါတွေကိုခံနိုင်ရှိပါတယ်သူတို့ခန္ဓာကိုယ်ကကျိုးပဲ့လွယ်ပါတယ်သူတို့မှာကိုယ်ခံအားစတဲ့ကောင်းကောင်းမရှိပါဘူးဒါကြောင့်သူတို့ကိုမွေးမယ်ဆိုရင်တန်ရှင်းဖို့အစားအစာကောင်းဖို့ကျန်းမာရေးပုံမှန်စစ်ဆေးဖို့သူတို့ကိုကင်တွေ့ရမှာတန်ရှင်းနေစေဖို့ကသူတို့ကျန်းမာရေးကောင်းမွန်စေဖို့အထူးအရေးကြီးပါတယ်ယူကီတို့ကိုမွေးမယ်ဆိုရင်သူတို့အတွက်15နှစ်စာလောက်ချိန်နေငွေတွေကိုကြိုပြင်စစ်ထားတင်ပါတယ်သူတို့ကိုဝယ်ရောက်တဘောမျိုးပဲမွေးချင်တယ်ဆိုရင်တော့အဲ့ဒီစိတ်ကူးကိုအခုကလေးကဖျောက်လိုက်ပါသူတို့ကမွေးမြူရခက်တဲ့အကောင်လေးတွေပါသူတို့ရဲ့အစားအစာကိုထိန်းသိမ်းပေးဖို့ကအလွန်ခက်ပါတယ်။ကျွန်တော်အပေါ်မှာပြောခဲ့တယ်လို့ပဲသူတို့အတွက်အစာကောင်းတွေကျွေးဖို့ဆိုရင်ငွေတွေများကြီးလိုအပ်ပါတယ်။သူတို့အတွက်အစာဆိုတာရွေးချယ်သတ်မှတ်တည်တာဖြစ်ပါတယ်။ပထမဆုံးပြဿနာအနေနဲ့ဒီကုဆရာဝန်ကြီးပြောကြတာကတော့အစာနဲ့ပတ်သက်တဲ့ယောဂါတွေဖြစ်တယ်ဆိုတာပါပဲ။ရှူကီတွေကခြူကြပါတယ်။သူတို့ရဲ့ကျန်းမာရေးအခြေအနေတွေကိုတက်တက်မထဲကြည့်ရှုဖို့လိုပါတယ်။သူတို့ကအစာအိမ်သာမဝတာတွေ၊ဝိတ်ကြတာတွေ၊အဆိပ်တင်တာတွေကိုခံစားရတတ်ပါတယ်။တချို့အစာတွေကသူတို့ကိုအဆိပ်ဖြစ်စေပါတယ်။သူတို့ကအလိုကြေးရမယ်သူတို့ပါရီစားလဲဆိုတာတည်ထားဖို့လိုပါတယ်အဲ့ဒါတွေကရှုပ်တွင်းနေနေပါတယ်သူတို့တွေကအင်းဆက်တွေအတီးနဲ့ဟင်းဒီဟင်းရက်တွေအသားထည့်ရနိုင်တဲ့အစာတွေနှုတ်တွေနဲ့ဗီတာမင်ဓာတ်အစုံတွေလိုအပ်ပါတယ်ခွေးတွေယုံနေတဲ့မသူတွေကယူကီတွေကိုအိမ်ကြီးချင်းနေဒါမှမဟုတ်မိတ်ဆွေတွေနဲ့မထားခဲ့တင်ပါဘူးတချို့အချိန်တွေမှာသူတို့အတွက်ထိန်းသိမ်းတဲ့နေရာမှာကျွမ်းကျင်တဲ့လူတွေလိုအပ်ပါတယ်သူတို့ကအရင်ရှားပါတယ်ဒီလိုအကောင်တွေကိုအခြားလူတွေနဲ့ပြည်ပြီးခီးသွားဖို့ဆိုတာအဲ့လူတွေကဒီကောင်တွေအကြောင်းကောင်းကောင်းသိထားမှဖြစ်မှာပါယူကီတွေကိုလူစိမ့်နေကြီးယူဆောက်ချဖို့မဖြစ်နိုင်ရတဲ့အကြောင်းတွေကတော့သူတို့ကိုအတွေ့အကြုံမရှိတဲ့သူတွေမကြီးယူနိုင်ဘူးသူတို့ကိုအထုအာရုံစိုက်ဖို့လိုတယ်သူတို့ကျမ်းမာရေးအခြေအနေတွေကအလွယ်တကူရှာတွေ့ဖို့ခက်တယ်သူတို့ကိုဘယ်လောက်ချူစားကြွေးရမယ်ဆိုတာအခြားသူတွေတခြားမသိဘူးသူတို့ကိုအချိန်ပေးပြီးကြီးယူဖို့ဆိုတာအားနည်းကြတယ်ဆိုတာတွေပဲဖြစ်ပါတယ်
Daga, Luri do Chimazo get the Nava, Shugiga, and Ye Jirigo, Chidolo Somare, Droga, Nibba Bare, and Nanda Namare, Droga, Joga to the Sura, Mamibane, Basu Dru, kind to Romesuin, Tomo, three allowing with Chimesuin, Dru and Yejiri net people need a party. Dijaragaro, Droga, tensions are needed there, Kani Mobau, Droga, Wanga Yoga Pugu, Chambuana Mare. ဒီရှုကြီးရဲ့အစားဝေးလို့ကောင်းမဲ့အကောင်းလေးအကြောင်းကိုနောက်ဗီဒီယိုလေးမှာရှင်းပြပါမယ်ကျွန်တော်ပြောပြပေးသွားတဲ့ဒီရှုကြီးအကြောင်းကိုချိန်နဲ့တက်မယ်လို့ထင်ပါတယ်မိတ်ဆွေတို့ရဲ့ထင်မြင်ချက်တွေကိုကွန်းမတ်မှာလွတ်လပ်စွာမျှဝေနိုင်ပါတယ်ကျွန်တော်တို့ဗီဒီယိုကိုကြည့်ပြီးလိုက်အန်ရှယ်လေးလုပ်ပေးဖို့မမေ့ကြပါနဲ့နော်ဘူတူတာရပွဲအကြောင်းအရာတွေကိုအမြဲတင်ဆက်ပေးသွားမှာဖြစ